Britannia Almond Mingla ba shin. Rafaya Anke channel ka ni pyan le zo zo lai ba de shin. Aku tin set pe me a chang sha le ka do. Yaja re ka thoro ma chak khe ma min si ka lo chin ne a chang nga zak ko tin set pe taw ma phit ba de shin. Season le ko ma tin set khe nyamaw ri ye channel le ko like and subscribe ne tha pe ba no. Athe tin nan chat chin ti shin nai mo twa pe na ka notify bell le ko le nai tha pe ba shin. Okay, season le ko sa tin lai cha sha aw.မင်းယောက်ျားတယောက်နဲ့ချိန်တွေ့ပြီးအချင်းချင်းအသက်တစ်ခုစားတဲ့အခါအမျိုးသမီးအများစုကသူတို့ရဲ့ရှိစားကသူတို့ရဲ့တအူချင်းစီကိုတမှုထားတာကိုသိကျင်ကြတယ်။အမျိုးသမီးတအူအနေနဲ့ယောက်ျားတယောက်ကိုဘလို့ချင်းမိသွားတယ်လဲဆိုတာကိုသင်သိကျင်ဆုံးတာမကပဲသူကဘလို့ချစ်လာအောင်လုပ်မလဲဆိုတာသင်သိကျင်မှာပါမင်းရှေ့ဘဝမှာယောက်ျားတယောက်ကမချာနာဘူး။ဒါပေမဲ့အလားအလာရှိတဲ့အခြေရှိနဲ့ပတ်သက်လို့အမျိုးသမီးတွေရဲ့ကနအိုးစိတ်လိုရှာမှုအလဲမှာအမျိုးသားတွေကမေ့လျှော့တတ်ပါတယ်။အမျိုးသားများသည်လှပသောစိတ်ဆက်လက်စွပ်ဤအဖို့တန်သထုတီဝိုင်းနဲ့တို့သည်အမျိုးသမီးများသည်ရှင်းနဲ့အလဲတွင်ရှင်နေသောစိတ်များဖြစ်သည်ဆက်ဆံမှုသူတယောက်ကိုမိကိုချင်မိတော့အောင်ဘယ်လိုလုပ်ရှာမလဲဆိုတာလေကူတဲ့အစ်စ်ကိုစင်ဟုတ်ပါတယ်တကယ်ပါအမျိုးသမီးတောင်းအနေနဲ့လေမင်းကယောက်ျားတယောက်ကိုချစ်ဖို့အလုံးကဒီပေါထူးဆားတဲ့တောက်ပါတဲ့အရာကိုမင်းကပံ့ပိုးပေးတယ်သူကမင်းအတွက်တောက်ပါတဲ့နီလန်တွေကိုမင်းသိဖို့မင်းကိုကာကွယ်ဖို့နဲ့မင်းကိုထောက်ခံဖို့လိုတယ်ယောက်ျားတယောက်ကမင်းသူ့ကိုတကယ်မမြင်ဘူးတမုံမထဘူးဆိုတော့အထင်အမြင်ကိုရှာခဲ့ရှင်အန်အောစရာကောင်းတဲ့မိမတယောက်ရှိအဖိုးတန်တဲ့ဆက်ဆံရှိတစ်ခုကိုတောင်းသူထားခဲ့လိမ့်မယ်ဒါပေမဲ့သူကမင်းသူ့ကိုတကယ်နာလဲတဲလို့ခံစားနိုင်ပြီးသူ့ကိုလေနက်တဲ့တူးချင်းအစင်မဆက်သွယ်နာရှင်မင်းသူ့ကိုမြင်စင်ပုံရှာတဲ့ပုံစံကိုမင်းသိလိမ့်မယ်သူကတကယ်ကြသွားတာကိုတမိုးထားတာကိုသူခံစားရလိမ့်မယ်ချစ်နေမိမယ်ယောက်ျားလေးတယောက်တင့်ကိုချစ်မိတော့အောင်လုပ်ရမယ့်အချက်၅ချက်နံပါတ်၁သူကိုချစ်ပါသူကိုလက်ခံပါသူနဲ့တင်အတူရှင်နေတယ်လို့သူကိုခံစားစေတယ်အမျိုးသားများတွေကြွယ်ပြားချာနာတော့လေတန်းထူညီမြအရှိပမှုရှိတော်လဲအချက်ပိုင်းဆိုင်မှုနဲ့လက်ခံမှုကိုလိုချင်ကြပါတယ်အချက်ကမင်းအတွက်သူအတွက်နတ်ဆိုင်နဲ့ဂယုဆိုင်မှုနဲ့ကရုဏာကိုခံစားရတယ်မင်းကမင်းကိုသူ့ဘဝတဲကိုဖိတ်ခေါ်ပြီးဆိုဆိုတယ်သူ့ကိုလက်ခံပြီးသူကဘာတူလဲဆိုတာကိုအတိအကျသိဖို့လက်ခံကြကဒီနှစ်ခုစလုံးကိုလုံနေတယ်အမျိုးသားများသည်သူတို့နီးတူလာခြင်းပြီးသူတို့ကိုသူတို့ချစ်မြတ်လို့သည်ဟုခံစားလို့သည်မင်းကအချစ်ပိုင်ဆိုင်မှုနဲ့လက်ခံမှုနဲ့ပတ်ဝန်းကျင်တစ်ခုကိုဖန်တီးလေလေသူကမင်းနဲ့ပုံနီးဆက်ချင်လာလိမ့်မယ်နံပါတ်2ဆက်ဆံရှိအတွင်းနဲ့အပြင်၌သူဤလှူဆောင်ခြင်းများကိုလေးစားတမိုးချပါမင်းရဲ့ဆက်ဆံရှိအတွင်းနဲ့အပြင်မှာသူ့ကိုယ်ပိုင်ထူးခြားတဲ့လက်ဆောင်တွေအားသာချက်တွေခြေချင်းတွေကြောင့်သူ့ကိုမြင်ချင်နေရဆိုလိုသည်မှာသူသည်သူ့ဤစည်းပွားရေးဆွမ်းရှိအခြားသူများကိုရှေ့အောင်ပြုလုပ်တော့သူ့ဤလက်ဆောင်နဲ့မိသားစုအပေါ်သူ့ဤကတိကဝတ်တို့ကိုအတိမတ်ပြုစီစဉ်သည်သူကမင်းကိုချစ်ချောင်းပြတဲ့နီလန်တွေနဲ့မင်းသူ့ကိုတသိပြတဲ့ပုံစံတွေကြောင့်သူကကဘာကြီးကိုဩဇာတရားမှုဖြစ်စေတဲ့အမျိုးသားများတဲ့အလုံးစုံရှုမြင်ခံစားရလို့အပ်တဲ့ထို့ကြောင့်သူ့အာမြတ်တော်အမြင်ရှိရန်နဲ့သူ့အာသင်အထူးချစ်မြတ်လို့သောအရာနဲ့ပတ်သက်၍တမိုးထားသည့်ကိုဆွေးနွေးသည့်အခါသူ၏အနက်ရှိုင်းဆုံးလိုအပ်ချက်များကိုဖြည့်ဆည်းပေးရန်တည်ကြပါစေ။နံပါတ်၃သူ၏ပင်ကိုယ်စရိုင်းနှင့်စန္ဒာများကိုပံ့ပိုးပါ။သူသည်တအူးစင်းလိုအပ်ချက်ရှိသည့်လူတအူးဖြစ်တော်လေ။
ตีอีเอซาโกลุซองชันนีลันญาซวาชีติตุอซองปูมูเนชายดอนาเลมูยาชิชันนีลันตะคูมาตุอีโกบายเซียเอมิวอซาอจองเตโกเตนปัญญาเปยันจิติปัตตะสะนวยนีตุตะอูอาตุอีปิงโกเซียอตันอชาชอกซาเตยอกโกชิมิตองอัมโปโลลอมเล မင်းတို့ရဲ့အတွင်းစိတ်လုံးဆောင်မှုတွေအတွေ့အကြုံနဲ့လုံးဆောင်မှုတွေကိုမင်းနားလေတဲ့အခါမင်းကသူ့ရဲ့အမကန်နဲ့စကားပြောနိုင်ပြီးသူ့အမြင်ဆုံးနဲ့အကောင်းဆုံးမိမိကိုယ်ကိုဖြစ်လာအောင်ပံ့ပိုးပေးနိုင်ပါတယ်အကောင်းဆုံးစမ်းမတန်ဆွမ်းသောဆက်ဆံရှင်များသည်တင်းတို့တဦးစီတွင်ဤနားလေမှုနဲ့စင်နာမှုကိုဝေမျှသောသူများဖြစ်ကြပြီ ဤအခြေခံအုံမြင့်ကိုတိစောက်ရန်တင်နိုင်စာအားရှိသည်နံပါတ်၄သူ့ကိုချစ်ပါမင်းကအချက်ကိုပေးတဲ့အခါအချက်ကိုရှာလိုက်မယ်အကြာကအမှန်ပဲလို့ပြောကြတယ်လူတယောက်ကိုမင်းရဲ့စဉ်စားတွင်းခေါ်မှုအချိန်အယုံဆုံးဆိုင်မှုနဲ့နားလည်မှုကိုလက်ဆောင်ပေးတဲ့အခါသူကအကြာတွေကိုမင်းကိုပြန်ပေးလိုက်မယ် သူကိုတင်းနဲ့တင်းအစ္စဆန်ရှိကိုပြတာခြင်းသည်ယောက်ျားတယောက်ထံမှတူညီသောကတိကဝတ်ကိုရရှိရန်တေချာသောနိလမြတဲ့မှတစ်ခုဖြစ်သည်မင်းလိုချင်တာကိုတောင်းတာထက်မင်းဆန္ဒရှိတာနဲ့သူကိုပေးနိုင်တဲ့အရာအလုံးကိုသူကိုပြပါအကျိုးဆက်အဖြစ်၎င်းသည်တင်းထံမှတူညီသောဆက်ဆံရှိကိုဖန်တီးလိုက်မယ် နံပါတ်၅စကလုံးများထက်ကျော်လွန်သောချစ်ခြင်းနှင့်ဆဲဆောင်မှုရှိသောလှုပ်ရှားများကိုပြပါအတွေ့အကြုံများဟုလူသိများသောဈေးခွက်ရှာဖွေရှိအယူအဆသည်အမျိုးသားစိတ်ဓာတ်နှင့်အထူးသဖြင့်ကောင်းစွာအလုပ်လုပ်သည်ဈေးခွက်ရှာဖွေရှိဘဝတွင်ရှင်းပြခဲ့သည့်အတိုင်းအတွေ့အကြုံများသည် ပုံမှန်ကြီးမားသောဖောက်တဲ့အတွေ့အကြုံကိုမြင်တင်ရှာအယောင်းဝယ်ထပ်ပေါ်သောဆုလတ်ဟုသမန်နိုင်သည်ဤဆုအမျိုးအစားကိုကံလန်းရခြင်းဤရွေးချက်မှာသူတို့ကိုဖွင့်ရောက်ခံစားခွင့်များပေးခြင်းဖြင့်ဖြစ်သည်အချမ်းမြည်သည့်နေရာတွင်မှပုံတူပေါ်မရှာနိုင်ပါတနည်းအားဖြင့်အတွေ့အကြုံဆုလတ်များသည်တင်ဤဝယ်သူနှင့်တင်အမှတ်တဆိတ်အကြာ ခိုင်မာသောစိတ်ပိုင်းဆန်ရှာဆက်သွဲမှုကိုပြောင်းလဲစေနိုင်သောအစွမ်းရှိသည်ထို့ကြောင့်အတွေ့အကြုံများသည့်ဆုလတ်များထံပုံမအကောင်းသောအထင်ကြီးမှုကိုဖြစ်စေသောတင်ဤဖောက်တယ်များနှင့်ဆက်ဆံရှိကိုအပြည့်အဝဆွဲလန်းစေသောနိလမြဖြစ်လာသည်တနိုင်တမျှလျှော့စေပေးပါအမျိုးသားတအူးသည့်အမျိုးသမီးတအူးထံမှစစ်စစ်မြတ်တာကိုတွေ့ကြုံသောအခါ သူမအီလောဆောင်ချက်သည်ဆွဲဆောင်မှုဥပဒေကိုအသက်သွင်းသည်သူ၏မတိစိမ့်၌၎င်းသည်အချင်းနှင့်ဆက်ဆံနေသည်ဆွဲဆောင်မှုရှိသည့်လုံရှင်များသည်တင်ဤတိမှုစာနာမှုနှင့်ချစ်တတ်မှုတို့၏ကုန်အတရေကိုပြသောအဖြစ်သူ၏အမြင့်ဆုံးသောမိမိကိုယ်ကိုပြသသောအရာဖြစ်သည်ရှေးခေတ်ဆိုဆိုစကားတစ်ခုကလူတန်လျှောက်ရှက်နှလုံးသားကိုနှီးလန့်က သူအစာအိမ်ကိုဖြတ်သွားကြလို့ပြောတာမဆန်းပါဘူး။တင်းနှစ်သက်တော်လို့အရသာရှိတော်တမင်တစ်နှစ်ဖြစ်စေခြင်းသည်ဆွဲဆောင်မှုတစ်ခုဖြစ်ပါတယ်။ဒါကြောင့်မင်းတို့အတွက်ညစာချက်ပြုတ်တဲ့အပဲဖြစ်ဖြစ်သူစီကစာသားမက်ဆေ့ချ်ပို့တာပဲဖြစ်ဖြစ်သူရဲ့စင်ကြင်တော်တရားကိုချီးကျူးတာပဲဖြစ်ဖြစ်မင်းရဲ့ဆက်ဆံရှိမှလူတယောက်ကိုသူလိုချင်တာနဲ့လိုအပ်တာကိုအတိအကျပေးတဲ့အခါမင်းကမင်းရဲ့ ရင်းနှီးတဲ့ဆက်ဆံရှိကိုပုံနဲ့နဲ့ဆိုင်ဆိုင်လုပ်ပြီးသူ့ကိုကြာသွားစေသည်တင်းနဲ့အတူချစ်ပါအားလုံးမင်းနာထောင်ပေးတဲ့အတွက်ကျေးဇူးအထူးဝင်တင်ရှိပါရဲ့ရှင်မင်းလာရှိတော်နေ့ရက်လေးကိုပန်းဆိုင်နိုင်ပါစေရှင်